မင်္ဂလာပါကျွန်တော်ဆော့ဆော့ပါဒီနေ့ကျွန်တော်တို့စကားပြောတွေကိုထပ်ပြီးလေ့လာကြမယ်ဒါဆိုကြည့်လိုက်ရအောင်နဟီဖိုးခေါ်ဖိုးအိုပွဲကလည်းနဟီဖိုးခေါ်ဖိုးအိုပွဲကလည်းမိသားစုဘယ်နှယောက်ရှိလဲမိသားစုဘယ်နှယောက်ရှိလဲလို့မေးရပါတယ်ဘလို့ပြန်ပြရမလဲဆိုတာကိုကြည့်လိုက်ရအောင်ယဟီဖိုးခေါ်ဖိုးအိုရေကလောယဟီဖိုးခေါ်ဖိုးအိုရေကလောမိသားစု9ယောက်ရှိတယ်မိသားစု9ယောက်ရှိတယ်ဒီနေရာမှာမိသားစုတစ်စုနဲ့တစ်စုမတည်တဲ့အတွက်ကြောင့်ကနန်းရီအတွက်ကွဲသွားပါလိမ့်မယ်ပြီးဘလို့ပြန်ပြရမလဲဆိုရင်အဝဲတင်နေမင်းရမိုးရပါရွယ်ပုံမူရွယ်ပိုခွာတော့ရလောအဝဲတင်နေမင်းရမိုးရပါရွယ်ပုံမူရွယ်ပိုခွာတော့ရလောသူတို့တွေကအမေအဖေအမအကိုနဲ့ကျွန်တော်တို့ဖြစ်ပါတယ်သူတို့တွေကအမေအဖေအမအကိုနဲ့ကျွန်တော်တို့ဖြစ်ပါတယ်မိသားစုတစ်စုနဲ့တစ်စုမတည်တဲ့အတွက်ပြန်ဖြစ်တဲ့အခါမှာအနေငယ်ကွဲသွားပါလိမ့်မယ်အားလုံးနားလည်မယ်အကျိုးရှိမယ်လို့ထင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ပြီးတွေ့ကြပါမယ်